This is Radio Free Asia. The following program is in Burmese. Mingla ba khmyar. Ti ngri 2018 khu ne February la shi ye dabu we la pye jaw shi ye ja da bari ne nya lut lat de a sha tan RFA a season le ko America mi law su Washington DC myo daw ka ni sa bi a tan hwin ni ba bi khmyar.ကျွန်တော်တင်အောင်ခိုင်ပါကျမမတင်တီဗီပါရှင်ကျမတို့ခုထုတ်လွှင့်တဲ့မြန်မာစံတော်ချိန်ည9:00နာရီကနေ 10:00 နာရီထိအစီအစဉ်တွေကိုတော့လိုင်းဒိုမီတာ22 kHz 7.3 လိုင်းဒိုမီတာ25 kHz 7.09 နဲ့7.135အပြင်ကျမတို့ RFA မြန်မာပိုင်းရဲ့ Facebook စာမျက်နှာတွေကလည်းတိုက်ရိုက်ကြည့်ရှုနားဆင်လို့ရပါတယ်ရှင်ဟုတ်ကဲ့ခင်ဗျာအခုကျွန်တော်တို့ပထမဆုံးသတင်းတွေကြေညာပေးပါမယ်ကြားမယ်သတင်းတွေမှာတော့စာနာပြလို့ကြောင်းထုတ်ခံရတဲ့ကျောင်းသားတွေကိုကျောင်းပြန်တက်ခွင့်ပြီးတော့ပေးလိုက်တယ်ဆိုတဲ့သတင်းနဲ့တက်မတော်ထောက်ခံပွဲလုပ်တဲ့ရန်ကုန်မြို့မိုင်တော်ပွဲမှာကျင်းပတာကိုခွင့်ပြုမိတဲ့ပတ်သက်တဲ့သတင်းနဲ့ပတ်သက်လို့လည်းဆွေးတင်ပြကြားဖို့ရှိပါတယ်ခင်ဗျာဟုတ်ပါတယ်ရှင်သတင်းတွေအပြီးနှ ಾಸ ရမယ့်အထဲမှာဆိုရင်လဲဟိုသမင်းဝအောင်စားတာဆိုတဲ့ကျသူကတော့ကျွန်တော်တို့ကသမင်းစားရအောင်ဆိုတဲ့ကိုကရောက်အောင်ဆိုတာဒါကျွန်တော်တို့စီစီရည်ရွယ်ချက်နဲ့ချိန်ကြောက်တဲ့သဘောပါတယ်ဒါကြောင့်ဒီမှာတော့အားချဖို့ကျန်နေတယ်။ဒါပေမဲ့ကျွန်တော်မြင်တာကတရားစီရင်ကိုချိန်ကျတာလည်းတော့ရှိတာပါပဲ။မပြင်းမဲ့မီလို့ပါသေးတယ်။တရားလွတ်တော်ရှင်နေဦးကိုညီကိုလောက်ချတဲ့တနတ်သမားကြည်လင်းကိုတရားခွင်မှာလာရောက်ထောက်ခံကြသူ၄ဦးကိုဖမ်းဝရမ်းထုတ်လိုက်တာနဲ့ပတ်သက်လို့အခုလိုသုံးသပ်ချက်တွေကိုမချခင်ပြည့်စုံနာဆရာမှာပါရှင်။တပ်ပင်လေဒီစစ်ပေးရှောင်ဒုက္ခတွေနဲ့ဆိုင်တဲ့တင်ပြချက်တွေနဲ့အတူနောက်ပိုင်းမှာတော့တကားများကိုဖွင့်ကြည့်ခြင်းစရပတ်စင်ကဏအပြင်ချင်းတိုင်းလာပါတာအစီအစဉ်တွေကိုလည်းကျွန်တော်တို့ထုတ်လွှင့်မှာပါရှင်။ဟုတ်ကဲ့ခင်ဗျအခုတော့ကျွန်တော်ပထမဆုံးသတင်းနဲ့ကြီးညာပေးအောင်နော်။ဟုတ်ကဲ့ပါရှင်။ပညာရေးအသုံးစိတ်တိုးပေးဖို့တောင်းဆိုဆန္ဒပြခဲ့တဲ့အတွက်ပညာသင်ကြားခွင့်ရက်စဲခံရတဲ့ကျောင်းသား56ဦးကိုကျောင်းပြန်တက်ခွင့်ပေးလိုက်တယ်လို့ပညာရေးဝန်ကြီးဌာနအစိမ့်မြင့်ပညာဦးစီးဌာနကပြောပါတယ်။ကျောင်းသားတွေကိုခံဝင်ချက်ထိုးစရာမလိုဘဲနဲ့ကျောင်းပြန်တက်ခွင့်ပေးတတ်တာဖြစ်တဲ့အကြောင်းပညာရေးဦးစီးဌာနဒုတိယညွှန်ကြားမှုချုပ်ဒေါက်တာအောင်အောင်မင်းကနေပြောပါတယ်။တင်တဲ့ရက်စဲခံထားရတာပေါ့ဒီစာအသုံးလုံးကတော့တင်တဲ့ရက်စဲခံထားရတဲ့ကျောင်းသားတွေအကုန်လုံးကိုကျောင်းပြန်လက်ခံရေးဆိုတော့အရင်လဲလက်ခံပါတယ်အရင်လဲလက်ခံပြီးသားပါအခုပဲကျွန်တော်တို့ကျောင်းတွေကိုအခုပုံပြပြီးကျောင်းကြားမိတယ်ထုတ်တယ်လို့ရမကွေးတိုင်းအစိုးရအဖွဲ့ရုံးကမှဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မကများဘာကတာအဖွဲ့ဝင်ကျောင်းသားတွေနဲ့ပညာရေးဝန်ကြီးဌာနကတာဝန်ရှိသူတွေဒီကနေ့တွေ့ဆုံဆွေးနွေးခဲ့ပြီးအခုလိုကျောင်းပြန်လည်လက်ခံဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ကျောင်းထုတ်ခံရတဲ့ကျောင်းသားတွေကိုကျောင်းပြန်တက်ခွင့်ပေးဖို့အတွက်မကွေးတိုင်းဝန်ကြီးချုပ်ကကြားဝင်ညှိနှိုင်းပေးခဲ့တာပါ။ပညာရေးအသုံးစိတ်တိုးမြှင့်ပေးဖို့အတွက်ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မကအဖွဲ့ဝင်ကျောင်းသား82ဦးကပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့က3ရက်ကြာဆန္ဒပြတောင်းဆိုခဲ့ကြပါတယ်။အဲ့ထဲက56ဦးကိုဇန်နဝါရီလနောက်ဆုံးပတ်ကစပြီးတော့ကျောင်းကနေပြီးတော့ပညာသင်ကြားခွင့်ရန်နာလိုက်တာဖြစ်ပါတယ်။ပညာသင်ကြားခွင့်ရန်နာခံတဲ့ကျောင်းသားအကြီးအထွတ်ကတော့ရန်နာပုံတက္ကသိုလ်က14ဦး၊ရမဲတင်းနည်းပညာတက္ကသိုလ်က12ဦး၊မိတ္တိလာတက္ကသိုလ်က9ဦးနဲ့မိတ္တိလာစီးပွားရေးတက္ကသိုလ်က6ဦး၊မိတ္တိလာနည်းပညာတက္ကသိုလ်က2ဦး၊စကိုင်းပညာရေးတက္ကသိုလ်က3ဦး၊မုံညင်းဒီဂရီကောလိပ်က4ဦး၊ကမ်လူစိုးရဆက်မှုလက်မှုသိပ္ပံက9ဦးနဲ့ကျောက်ဆက်တက်ကတူကတူလို့ဖြစ်ကြပါတယ်ဒီသတင်းကို RFA သတင်းတော့မဇာနီထွန်ပြပို့ခဲ့တာပါညင်းကျဆွာစူဝဲခွင်းနဲ့စီတန်းလှည့်လည်ခွင့်မပြုဖို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကအမိန့်ထုတ်ပြန်ထားတဲ့17မြို့နယ်ထဲမှာပါဝင်တဲ့ဒဂုံမြို့နယ်ကမိုက်တာကွဲမှာပြီးခဲ့တဲ့ဖေဖော်ဝါရီလ4ရက်နေ့ကပြုလုပ်ခဲ့တဲ့စန့်ကျင်ရှုတ်ချပွဲကိုခွင့်ပြုပေးခဲ့တာနဲ့ပတ်သက်ပြီးတော့လာမယ့်တတိယအကြိမ်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာမိကုံမေးမြန်းသွားမယ်လို့ဒဂုံမြို့နယ်ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကပြောပါတယ်အစိုးရအနေနဲ့ပြည်သူလူထုကိုတော့ခွင့်မပြုဘဲနဲ့ဒီလိုအဖွဲ့အစည်းတွေကိုစုဝေးခွင့်ပြုတာကြောင့်အမိန့်နှမျိုးဖြစ်နေတဲ့အပေါ်မှာပြန်ပြောမေးမြန်းရမယ်လို့တကုံမြို့နယ်ရဲ့တိုင်းလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကပြောပါတယ်ရှင်ဒီကောင်မေးကြော်လေအစိုးရကခွင့်ပြုရလို့ပြောတယ်အမေကနှစ်မျိုးဖြစ်နေတာပေါ့ဗျာပထမတော့ပြည်သူလူထုတော့ခွင့်မပြုဘူးဒီလိုဖွဲ့စည်းကြတော့ဘယ်လိုခွင့်ပြုရလဲဒီတိုက်ဧရိယာကျတော့သူကသူခွင့်ပြုရလားအဲ့ဒါလေးတော့ကျွန်တော်ပြန်မေးရမလို့တော့ဖြစ်နေပြီပေါ့နော်ဒီပြုတော့ဘယ်လိုများတော့ဘယ်တတမပုံမှန်မှပဲကျွန်တော်မေးမြန်းကိုရရမယ်နေတာဖြစ်သွားတာပေါ့နော်မိုင်းနာကွင်းဟာတက်မတော်ပိုင်ဧရိယာဖြစ်ပြီးတော့မြို့နယ်အုပ်ချုပ်ရေးမှူးတိုင်းဘော်လုံးပြိုင်ပွဲလုပ်ရင်တက်မတော်ဘက်ကိုခွင့်ပြုချက်တောင်းပြီးတော့လုပ်ရတာဖြစ်တယ်လို့လည်းဦးကျော်စရာကပြောပါတယ်မြမတက်မတော်ရဲ့နိုင်ငံတော်ကာကွယ်ရေးလုံခြုံရေးနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအပေါ်မှာသက်ရှူသွေးခွဲနေတဲ့သူတွေကိုစန့်ကျင်ရှုတ်ချတဲ့ပွဲကိုတော့မိုက်တာကွဲမှာပြီးခဲ့တဲ့၄ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းအတွင်းကကျောက်တဒါ၊ပပေးတန်း၊လာတာ၊လမ်းမတော်၊ဘူတထောင်၊ပဟန်း၊စမ်းကြောင်၊တကုံ၊အလုံ
Mingala down your neck, Bazona, Sari Munis, Satakuma, Yangas or Sue, when a sedan lele quemapuo, Shango Dante Dati, Lozo Yin and Nezaya Wenjiga, Tasaya, yes, can we go, Natal Sakwana Kuni, Noambala, Dringa, New Jaza, Bibu Tara Pipare. Any new Neri Ha, Shango Mue, Tika Shibari, Niari Pipiro, a Yeti Bogori, Kizin, Lanzoni Power Netra. ဒီခွင့်မပြုတာဖြစ်တယ်လို့လည်းတိုင်းဒေသကြီးအစိုးရကထုတ်ပြန်ထားတာဖြစ်ပါတယ်ရှင်ဒီသတင်းကိုRFA သတင်းနောက်မှတ်သတိရင်းစင်ပေးပို့တာပါတရုတ်မြန်မာနယ်စပ်ကမ်ပိုက်ဒီခေကန်ဒီနယ်စပ်ဖြတ်ကျော်권လက်မှတ်နယ်ဝင်ရောက်လာတဲ့တရုတ်နိုင်ငံသားတွေကိုညကြီးနာမြို့ခရိုင်အတွင်းမှာသာ 23年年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 年
ကျင်းဝင်ရောက်တဲ့အခါမှာကျွန်တော်တို့ခါးကြီးဝင်နေတဲ့ကျွန်တော်မြန်မာနိုင်ငံကနားရောက်ခဲ့တယ်။ကမ္ဘာကြီးနဲ့တကယ်ကနေဝင်ရောက်လာလို့ရှိရင်ကျွန်တော်တို့မြကြီးနားခံတွေမှာသွားလာခဲ့တဲ့ပတ်ခွင့်ရှိပြီးတော့ကျင်းဝင်ရောက်မှုအတွက်မြကြီးနားခံတွေမှာသတော်များအိတ်စလေးခွင့်ပြုတာတော့ရှင်းလင်းရှိသားလိုပါတယ်။အဲ့ဒီနေစားကိတ်ကနေဝင်ရောက်လာတဲ့လူတွေဟာ မြန်မာနိုင်ငံထဲမှာအလုပ်လုပ်ဖို့ဝက်ပါမစ်ကိုလည်းထုတ်ပေးခြင်းမရှိဘူးလို့ဆိုပါတယ်။ဒါပေမဲ့ရီအားရက်စစ်လန္ဒရာဆိုင်ပြည်ရေးစတဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေအတွက်ပြည်내အစိုးရနဲ့သက်ဆိုင်ရာပြည်ထောင်စုဝန်ကြီးဌာနတို့ရဲ့ခွင့်ပြုချက်နဲ့နေထိုင်နေသူတွေတော့ရှိတယ်လို့သိရပါတယ်။အဲ့ဒီလူတွေနေထိုင်ခွင့်အတွက်အခွန်ငွေတရုတ်ယွမ်ငွေ60ကောက်ခံပြီး300တန်းရှိတ
ဒီနေ့ကျွန်တော်တို့ကနှစ်ထောင်လောက်ရှိတယ်လို့ပြည်내နေဆက်ရေးရဝန်ကြီးဗမုကြီးသူရမျိုးတင်ကပြီးခဲ့တဲ့နှစ်ကRFA ကိုပြောကြားထားပါတယ်။လွန်ခဲ့တဲ့2004ခုနှစ်ကနေပြီးတော့စက်တင်ဘာလ3ရက်ထိ၃နှစ်တာကာလအတွင်းမှာနေဆက်ဖြတ်ကျော်ပြီး150,000ဝန်ရောက်လာတယ်ပြုတ်နိုင်ငံသား300ကျော်ကိုဖမ်းဆီးအရေးယူခဲ့တယ်လို့လည်းသိရပါတယ်။ဒီတရင်ကိုRFA တင်တော့ကုကျော်မျိုးမင်းပြပေးခဲ့တာပါ။
ဒီမှာပဲတရားမဝင်ကြောက်စိမ့်ဟာအမေရိကန်ဒေါ်လာဘီလီယံ၃၀ကျော်ထုတ်ယူခဲ့တယ်လို့စကိုင်းတိုင်းဒေတာကြီးမေဆန္ဒနဲ့မှတ်ခွန်းကအုတ်ခင်မဝင်ကဒီကနေ့ကျင်းပတဲ့အမျိုးသားလွှတ်တော်အတွင်းမှာပြောကြားခဲ့ပါတယ်။တရားစာတာပြီးပျက်စီးဆုံးရှုံးနေရကိုအမျိုးသားရေးတရားဝင်တရားအနေနဲ့ထိမ့်သိမ်းကာကွယ်ဆောင်ရှောက်ပေးဖို့ပြည်ထောင်စုအစိုးရကိုတိုက်တွန်းကြဆိုကိုဆွေးနွေးရမှာထည့်သ
ပြည်နယ်ဖားကန်ရတနာမြေမှာလဲ30ရာခိုင်နှုန်းနဲ့ညီမြောင်းပါပြရပါတပြည်နယ်ဖားကန်ရတနာမြေမှာလဲ30ရာခိုင်နှုန်းနဲ့ကျွမ်းမှာဖားကန်ရတနာမြေဆိုတာပြောက်ွယ်သွားမယ်လို့လဲပြောပါတယ်ပြီးခဲ့တဲ့2009ခုနှစ်ကနေ2010ခုနှစ်အထိစနစ်အတွင်းမှာကြောက်စင်းကီလိုဂရမ်3,600တန်ထုတ်ယူခဲ့ပြီးတရုတ်နိုင်ငံကတရုတ်နိုင်ငံကတရားဝင်တင်သွင်းတာကီလို 57,000 ကျော်ရှိပြီးပြီးခဲ့တဲ့အစိုးရတက်တန်းကုန်ကန်နီးမှာ2020ခုနှစ်အထိဒီတက်တန်းရှိရဲ့လိုင်စင်ပေါင်းနောက်ထပ်2,000ကျော်ချပေးခဲ့တာကိုလည်းဝေဖန်ထားကြပါတယ်ဒီကနေ့အထိအဆိုကိုတော့ကိုယ်စားလှယ်ဆက်ရှိဦးခန့်ဆွေးနွေးထားပြီးလာမယ့်ဖေဖော်ဝါရီလ14ရက်နေ့မှာအပိတ်သက်ဆွေးနွေးပြီးတဲ့နောက်လွှတ်တော်ရဲ့ဆုံးဖြတ်ချက်ကိုရယူရမှာဖြစ်ပါတယ်ရှင်ဒီသတင်းကို RFA သတင်းတော်ကိုဝင်းကိုကိုလက်ပေးပို့တာပါပြီးခဲ့တဲ့နှစ်ကရန်ကုန်မင်္ဂလာတုံးလူစိတ်မှာအသက်ခံရတဲ့ဥက္ကိုနီလူသက်မှုအမှုကြီးလေးဆက်နှစ်ကြိမ်မြောက်အမှုကြီးမြောက်ပိုင်းခရိုင်တရားရုံးမှာမင်းတို့ထမင်းဝါအောင်စားတာစာတန်းပါတီချက်များဝတ်ဆင်လာပြီးတရားခံကိုထောက်ခံတယ်လို့ပြောဆိုသူ၄ဦးကိုအင်းစိန်မြို့နယ်တရားရုံးကဖမ်းဝရမ်းထုတ်လိုက်ပါတယ်ဒီအမှုမှာတရားခံတွေကိုဝမ်းရံသူ၄
เดี๋ยวอยู่วันนี้ก็พามาทั่วเลยไปครับเดี๋ยวว่าที่สิ่งนี้เนี่ยทุกคนอยู่วันนี้ก็ดีลุกไปครับอันนี้ก็เดี๋ยวสิ่งอยู่โอ้นอกเสียไปไปเลยเช่นเดียวกันแล้ววิธีการเดี๋ยวอุ้ยส่งอยู่ที่ไกลกว่าเราเดี๋ยวสุดเลยเจ้าเจ้าเจ้าดีเนี่ยก็เนี่ย กูรู้พังวันทุกดาปีเกเรฟีบอยล่าลีเอนิกาชินิมีอาเพื่อชอบเพื่อกาดีกิซานเนปัตตาบีตรินาชินิมวยปิโลกะตาจอมพินัยเดลูชินิเพื่อดีกับเบียวบาร์เรวันทุกงานดูดีกูพันซียามีเรสุเรตรินดีกูมียาสิทธิบาบู กระทรวงพาณิชย์การไปดีเนี่ยรวยเจนในใจแกกันเนี่ยเปล่าเชิงงานเต็มที่ความพิวเนี่ยเลี้ยงต้องเสียภาษีกรีฑาเลยก็เต็มที่ความพิวเนี่ยเปล่าคงสิ่งแม่งเงี้ยเนี่ยสิบวัยวันจีอุ้ยเลี้ยงอ่ะเปล่าไปที่กันเนี่ยจำไปกระทรวงพาณิชย์รู้ดอกสิบวัยจวนมาเลี้ยงต้องเสียภาษีเต็มที่ความในประเทศเปล่าวันจีอุ้ยเลี้ยงอ่ะคุณลูกพิจารณาพิบาร์เองเนี่ยรู้เด็กคนเดียวตู้วิลสตาร์ตู้วิลสตาร์นะ เจ็ดเดือนสุดท้ายทวัตตาเนี่ยอาลาวเลียดงเตยังยังอาคำใบดีเลเดอร์กงเตยสังเนมาเต็งเวคุยยันลูกหลานเชียงยามาเมียนจ้าลามุโกเต็งเวคุยยันเนี่ยคุยยันเนี่ยเล็กที่เรียนตู้วิชาดาวดามุเซียงยาวดีกงเตยสุนุมาไลเซียงคุยวิจิเลเดอร์เลเดอร์ โอวิชาตาเจตสุริเดชทวัตตาลูอาคำใบดีลูกจะทำยังมาเตียนทุนยานยงสุมาเป็นองค์ไลเซนคุณผู้บริยาชิบาร์เลยสุยากาจามีชาเรตกันแต่ไปเป็นชาเรติเอเชียบีอาร์ซิกเรเนตูดีเจอุบลียังกันแต่ชาเรติสิริการเลวโลจะเนบิสิริโกแต่มาชาเรตลูกท้องลูนี่เนี่ยยืนเดินไปอยู่ชาเรตลูเลสุบาร์เลย ปีกันนัทท้องเสียงนัทท้องเสียงของบรรณาเนี่ยอคุบรรณาเนี่ยชาวลาที่กันไปดีเนี่ยรวยใจเนี่ยสักคนตัวยี่สักแห่งงานนี้ปีรอคงเวสุสุบ่าวจัดตั้งมองนัทท้องเวจะเล่าอย่างชี้เกเรลุเลติยาบาร์เลยอันนี้บรรณาเนี่ยจะเนี่ยคอยจุนอย่างชี้เกบรรณาเวอาลงโอปีรอสุสุยาบรรณาเวสิงโอปีตุนชาเรลุเลติยาบาร์เลยใช่ที่เดินกูรออาร์ฟิทเรนักกูจะมีไม่ไปปูรับว่าซาลามุกุขันซาซีระฮะ โรฮิงญาดูการเดือดเดือดเนี่ยมาสุดจากการนอกสงตรงผิวนี่เลยเล่นเนี่ยพี่เดือดลูกดูการเดือดกุญย์ทับไปอีกพวกเด็กก็เปลี่ยวสูเรลูที่กันนี่ทุกอีพีเดือดมาพบยาบาร์เฮเนี่ยมาสู้อาหารแต่เรื่องมาเรื่องกูจะขายบินเอโก้ตัวกูไม่พิวได้จ้าสุดจากการสาสาวกูเปลือบเช็ดเอาท่าเดือดสุดาที่วิจัยมันได้ยาดีบุลูสุบาร์เฮดูการเดือดวิจัยดีเดือดที่นี่ปูบีสูร่าจ้าเป็นอะไรสิ่งเงี้ยเป็กกูเสร็จทุกความนี้เจ็บพี่เดือดลูอีพีเดือดนี้ท่านนั้นเนี่
ဒီမှာစစ်တပ်ကိုဆက်သွယ်မြင်းမြန်းဖို့ထက်ထက်ခါထက်ခါကြိုးစားခဲ့ပေမဲ့လည်းအဖြစ်များခဲ့ပါဘူးအစိုးရကတော့လူမျိုးစုရှင်းလင်းရေးဆိုတဲ့ဇာတ်ကားကိုညှင်းဆိုလိုက်ပြီးအကြမ်းဖက်သမားတွေကိုနှိမ်နင်းတာသာဖြစ်တယ်လို့ပြောပါတယ်လူမှုဝန်ထမ်းနဲ့ကယ်ဆယ်ရေးဝန်ကြီးဌာနဝန်ကြီးဒေါက်တာဝင်းမြတ်အေးကလည်းအစိုးရအနေနဲ့အစားအသောက်နဲ့ထောက်ပံ့ရေးပစ္စည်းတွေကိုအတက်နိုင်
ကျွန်တော်တို့ကလုံခြုံရေးကောင်စီကိုတောင်းဆိုလိုက်ပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီဟာကုလသမဂ္ဂဒုက္ခသည်များဆိုင်ရာကော်မရှင်နာမင်းကြီးဖီလစ်ပိုဂရန်တီရဲ့ဒုက္ခသည်ဆိုင်ရာအစဉ်အခမ်းစာကိုကြားနာဖို့အတွက်လာမယ့်အင်္ဂါနေ့မှာအစည်းအဝေးကျင်းပမှာဖြစ်ပါတယ် အင်ဒိုနီးရှားနိုင်ငံဟာနိုင်ငံအတွင်းဖြစ်ပေါ်လာနိုင်ရည်ရှိရဲ့အကြံဖက်အန္တရာယ်ကိုကာကွယ်ဖို့မြန်မာနိုင်ငံကိုကူညီမယ်လို့အင်ဒိုနီးရှားလုံခြုံရေးဥပဒေနဲ့နိုင်ငံရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဦးရန်တို့ကပြောပါတယ် ဒေတာအတွင်းမှာအကြံဖက်သမားတွေအခြေချလာမယ့်အန္တရာယ်ကိုကာကွယ်ဖို့အတွက်အင်ဒိုနီးရှားရဲ့အတွေ့အကြုံနဲ့ဗဟုသုတတွေကိုလည်းဝေမျှကူညီသွားမယ်လို့ဝန်ကြီးကပြောပါတယ် အကြံဖက်ဝါဒကိုနိုင်ငံတစ်ခုတည်းကနှိမ်နှင်းမှုဆိုတာမဖြစ်နိုင်ပါဘူးအကြံဖက်ဝါဒမှာနေမြေကန့်သတ်ချက်တွေစီမင်းစီကန်စရာတွေမရှိတဲ့အတွက်နိုင်ငံအားလုံးကပူးပေါင်းနှိမ်နှင်းရမှာဖြစ်တယ်လို့လည်းအင်ဒိုနီးရှားဝန်ကြီးကပြောဆိုပါတယ်ရှင်အင်ဒိယမြန်မာတမူးနေဆက်မှာရှိတဲ့တမူးမြို့နယ်နမ်ဖာလုံဈေးမှာဗုဒ္ဓဦးနေကညကမီးလောင်ကျွမ်းမှုဖြစ်ခဲ့တဲ့အတွက်ကြောင့်ဈေးကိ
อินเดียနိုင်ငံဘက်ကမိသက်ကားတွေအပါအဝင်မိသက်ကားဆက်တစီနဲ့လေးနိုင်ကြာမိငင်းတက်ခဲ့ရတယ်လို့မြို့နယ်တာဝန်ရှိသူဦးကပြောပါတယ်ဈေးတောင်ဘက်ချမ်းကဆိုင်ငံမုံ30ကျော်လောင်ကျွမ်းသွားတယ်လောင်ကျွမ်းသွားပါတယ်ဆိုင်ငံရှင်တူကတော့ဈေးတောင်ဘက်တချမ်းလုံးပြကြသွားပြီးမြောက်ဘက်ချမ်းကကျန်ခဲ့တယ်လို့ဆိုပါတယ်နန်းဖာလုံဈေးဟာနှစ်နိုင်ငံတရားဝင်နေဆက်ကုန်သွယ်ရေးအတွက်အဓိကကြတဲ
ဆက်သွယ်မေးမြန်းချက်တွေသတင်းပေးပို့ချက်တွေနဲ့အတူအပတ်စဉ်ကဏ္ဍတွေကိုလည်းနှာစင်ရမှာပါ RFA ညာဘက်ပိုင်းအစီအစဉ်နဲ့အတန်းမှတ်နေပါတယ်မသိရင်အခုပထမဆုံးကျွန်တော်တို့မိုင်းနာကွင်းမှာ ဒီထောက်ခံပွဲကျင်းပခဲ့တာနဲ့ပတ်သက်ပြီးတော့တင်ပြပေးဖို့ရှင်เนาะဟုတ်ပါတယ်ဦးလေးဒီလိုပါရန်ကုန်မြို့အတွင်းကစက်တက်မြို့နယ်မှာဒီငင်းကျန်းစွာစုဝေးကွင်းနဲ့စီတန်းလှည့်လည်ကွင်းမပြုတ်ဘူးဆိုပြီးတော့တိုင်းဒေသကြီးအစိုးရဘက်ကပြီးခဲ့တဲ့2000ခုနိုဝင်ဘာလအတွင်းကအမိန့်ထုတ်ခဲ့ပါတယ်တပိမဲ့ပြီးခဲ့တဲ့ဖေဖော်ဝါရီလ၄ရက်နေ့ကတကုံမြို့နယ်မိုက်တာကွင်းမှာပြု
မိုင်းနာခွဲမှာလေပြီးခဲ့တဲ့၄ရက်နေရာလောက်ခဲ့တဲ့တက်မရော်ရဲ့နိုင်ငံတော်ကာကွယ်ရေးလုံခြုံရေးနဲ့ဒီညီငယ်ကြီးလုပ်ငန်းရှင်တွေပေါ်မှာတက်ရှုတူးခွင့်နေရတူတွေကိုစန့်ကျင်ရှုပ်ချပွဲအဲ့ပွဲလောက်တာဆရာရဲ့မဲဆန္ဒနဲ့လည်းဖြစ်နေတော့လေဟုတ်အဲ့ဒါကဆရာဟိုတခုရှိတာကတိုင်းဒေသကြီးအစိုးရဖွဲ့ရတဲ့ထုတ်ထားတဲ့မြို့နယ်၁၁မြို့နယ်မှာဒီဆန္ဒထုတ်ဖို့ပွ
ตัวเลยสาธุไปดูไอ้ก็แสดงมิวเนี่ยมาอะไรบ่ตอนนั้นทุกบ่เลยมันลงเนี่ยบ่ลงไปตัวนี้เองจะลงมิวเนี่ยลงไปตัวนี้เองจะลงแท็กซี่มาให้ได้ก่อนชีพเพื่ออะไรรู้ว่าไม่บ่อะไรเดียวทันเลยจะลงมาจากไหนตัวจะลงมิวเนี่ยมาไอ้ยินจอดจะดีมูยินตัวลาวที่แก่สุดเลยบ่เนี่ยสู้ว่ายูเนี่ยชีเลยบ่จะลงอะไรจะมูอะไรจะมีอะไรเนี่ยที่จะลงเลยไอ้จะลงไม่ได้เงินสุดแล้วจะไปอีเดียบ่เนาะตอนแต่ในอีเดียบ่จะลงมิวเนี่ยต้
ตะกุนีต้องมาแล้วไอ้เมย์ไปเลิกอ่ะล่ะนี่ยายบ่ลงกวนเลิกอยู่แล้วอ่ะแล้วโหอ่ะกูเยอะเท่าไม่เจอเลยสู้อ่ะก็คุบอยู่แล้วเปล่าเลยอ่ะเจ้าโหไม่อ่ะ 2 โยมเนี่ยบ่เว้ยปรมาก็ดีๆๆก็ไม่อยู่ดีโหอ่าเป้ซี้จ้ะแล้วบ่รู้คุบอยู่อ่ะแหละดิดันดันเอเรียจ้ะดูอ่ะคุบอยู่อ่ะแล้วอะไรเราจะเราเปลี่ยนไม่อ่ะไม่รู้เพียงนี่ก็เนาะ ยังไม่ยอมรู้สิอาทิตย์ไอ้สุภาพผู้ใหญ่เลยทุกท่านเลยทำไมเพราะสัญญาเช่าชาบ่เอาเลยสุภาพผู้ใหญ่เว้ยคุณพี่ท่านเลยสุดที่บ่มีพี่นี่เดียบ่เนาะมันเลยเยอะสักอย่างเบี้ยอย่างเนาะเยอะสักอย่างเบี้ยอย่างคุณพี่เจ้าอยู่แล้วก็อยู่บ้านเลยรู้จักเนาะเบี้ยบ่ เดี๋ยวเราดูดูมาเลยว่าดีหรือเปล่าเว้ยทุกเดือนไล่ถ้าเราเดี๋ยวไม่เบี้ยวตัวเลยบ่เดี๋ยวเราไม่เนี่ยเว้ยเดี๋ยวเราอย่างเสียงเงี้ยล่ะทุกตัวอุกระกุระเดี๋ยวเราดูทุกวีดีดูได้เราบ้ามาเป็ดเช็ดชิมชิมเนี่ยนอกจากชาบีโร่ชิมบีอุริโยยิ่งเข้ามาสู่อะไรเดี๋ยวเราชาบีโร่ตัวเจียมบีเว็บบาร์เลยอะไรที่เนี่ยเราไม่กล้าบอกเนาะทุกเดือนได้อุบลเนี่ยมันยิ่งที่เนี่ยเดี๋ยวเราดูดูเนี่ยแต่คุณเชื่ออะไรเสียด
โอเคสนาทุบบ่ไว้บ่ลงออกดูเปล่าล่ะโอเคไอ้นี้ก็บ่รู้บ่รู้จรบ่รู้บ่รู้จรลงเนี่ยไปอะแล้วก็ย่าเลยอะไรย่าเลยเตยอยู่ไปย่าเลยเปียแต่นี่สนาทุบบ่ไว้บ่อะไรอะไรบ่คุมบ่อยู่ล่ะตะมี้ก็บ่จ๋าดาเนี่ยย่าบ่ตะมี้ก็ก้องๆนี่แล้วบ่เจซุบ่เนาะเสียจังก็ ทางการอาร์เอฟเอเตรียมจะมาตีวีเมนเซ่เสร็จตัวมีเมียนไปเราเตรียมไปบูชาราบาเช่อุติอังคายกูรอที่เดียร์ลูดอชินีอุกุนีเลือกจังแค่หมู่เนี่ยไปเตรียมไปเช็คกูเลยจะมารู้จะเสร็จเท่าไหร่เอามาเนาะโอเคครับงูน่าเตรียมเนี่ยมาจ้าเกียร์ลูกบาร์เรดีอุกุนีตักขันเนี่ยเตรียมขันไปกูฟิวไอล์ล่ะนี่ยังนี่ยงยิ่งมา
อุโกนีโกตักเคเรเตยคันริโกลาบีวันยันดูริฮาอะปะเซนตอกจานีเหมียวป้ายเขียนเตยายงมาปิลงเนเดอะหมู่เจ็งมาဖြစ်ပါတယ်သူတို့ကိုဖေဖော်ဝါရီလ6ရက်နေ့ကဖန်ဝန်ထုတ်လိုက်ပါပြီဒီကိစ္စနဲ့ပတ်သက်ပြီးအတက်ခံသူဥโกနီရဲ့အမှုကိုလိုက်ပါဆောင်ရွက်ပေးနေတယ်တရားရုံးချုပ်ရှင်နေကြီးဦးနေလာပြောပြတာကတရားရုံးကနေပြီးတော့ဖန်ဝန်ထုတ်လိုက်ပါတယ်ဟုတ်ကဲ့အဓိကတော့တရားစီရင်ကို ကိုယောဝနီကတေလူလုပ်ပါတယ်ဟုတ်ကဲ့အဓိကတော့တရားစီရင်ကိုနောက်ဆက်ပြီးရင်ချင်းကြောက်တယ်နောက်ပြီးတဲ့ခါကျတရားဥပဒေစုံစမ်းရေးကိုထိခဲ့ရလို့တယ်ဆိုတဲ့အကြောင်းပြချက်တွေနဲ့ပေါ့ဗျာဒီအမှုကိုအင်းစိန်မြို့နယ်အထွေထွေအုပ်ချုပ်ရေးမှုကအင်းစိန်မြို့နယ်တရားရုံးကိုဥတိုက်လျှောက်ထားခဲ့တာဖြစ်ပါတယ်ဖေဖော်ဝါရီလ6ရက်နေ့ကဥကိုနီအမှု 52ညောင်းယုံကြီးမှာသူတို့ဘာတွေလုပ်ခဲ့ကြပါသလဲလက်ညှိုးထိုးနေတဲ့ပုံနဲ့မင်းတို့ထမင်းဝအောင်စားထားဆိုတဲ့စာတမ်းပါတီချက်တွေဝစ်စင်လာကြပြီးတရားခံများရောက်လာချိန်မှာစာရွက်စာတမ်းများပေးဖို့နဲ့သူတို့ဝစ်စင်ထားတဲ့တီချက်မျိုးတွေကိုတရားခံတွေကိုပေးဖို့ကြိုးပမ်းခဲ့ကြပါတယ်ရုံးရှိမှာရှိတဲ့သတင်းတောက်တွေကမင်းများနဲ့အခါမှာရုံးထုတ်လာတဲ့တရားခံတွေဘက်ကထောက်ခံရက်တီတဲ့အကြောင်းလာရောက်ပြသတာလ
ตัวเนี่ยตัวอ่ะดูเนาะอาบิทอกขันเลยสุดเลยพวกนั้นเราได้ใช้เยอะจังสิครับพี่สามีอาบิทอกขันใช่ไหมเนี่ยเราถ้าการนี้ไหมสิกลาเรียกเนี่ยเนี่ยไงเลยอาลาลาลาหน้าด้วยเนาะไอ้รู้ไหมกูจีนเลี้ยงอะไรกันเราด้วยดิลูมิวเราได้ดิลูมีเนี่ยกันเราด้วยมีไม่จ้าเราเลยอ่ะรู้มีเป็นจอมมือกันเราด้วยเนี่ยดิลูมิวได้รู้อาบิเลยกูจีนเลี้ยงอาบิจะการเข้ามาคอมเมนต์ยี่ปีท่าเลยคอมเมนต์ดีสิเลย ไอ้กูไม่รู้จะนอนกาลาเพรนท์เท่าไหร่เท่าไหร่อุจิลิโอที่ตู้อาบิสกาดูเลยตุบีเอสาดันลูกชาวอะไรก็สูงด้วยลาบีเลยกูเองอะไรล่ะสองลาบีกูรู้เตียคันดีกูลายาวันยันตุบีฮะปีเกเรเตียยูมุจีนับปัจจุบันเตียคันดีกาเตียลูกชิ้นดีกูเมนูทำยังว่าองศาทารุปโยเกเรสักห้าขันสิบีกูไปยุ่งยังมาเตียคันนี้อัพโยเรสักห้ากูตีเฉพาะมาใช่ในพบยาทาราพิเตลูเตียลูกชิ้นดีอุนิลากับโยวาร์เร นอกจากเราตัวเราอยากได้ลิสต์หนึ่งเจ็ดเนี่ยอยู่เนี่ยฮะมุ่งด้วยอาชีพที่เด็กเช่นที่นี่เลยลูกเปรียบจับมาเลยอาบีมีอะไรมาเดี๋ยวอยู่วันนี้ดีดีจริงๆเนี่ยนับเป็นเนี่ยดาวมุ่งสื่อดีเลยข้ามาเด็กคนนี้เลยคุยไปวิวมุ่งสื่อดีจริงกันแล้วไอ้จริงกันแล้วโอ้เดี๋ยวมาเยี่ยมเลยจริงๆกูอยากสื่อได้ว่าอะไรบาร์เรสโซ่ส่วนใหญ่จริงๆจริงๆสุดเลย จะเรียกเปลี่ยนนี่บ่ไอ้นี่มาดูอันนี้ดอกทำไมว่าองศาลาลุตัวเนี่ยที่กับไปเปลี่ยนที่เลี้ยวอาบีเรื่องสุดได้โอเคเอาไว้ฮะอุกุนี่เช่นนี่อุนีลาเปียบยาตัวละบ้าที่กิจสันเป็นแบบนี้มันยังมาชีเรื่องเช่นนี้เพื่อชอบเพื่อกาที่ยังคันเวกูวายันดูเรื่องเราอยากบอกมาฟีวายล่าเลียนี่กาแต่ที่สันเช่นนี้มันเปลี่ยนโอเคมาเดี๋ยวเช่นนี้มีอะไรก็ยังแกอุกตาอุ้มมังสูเปียบยาละกา จะนั่งรู้ก็เดี๋ยวมีสิ่งมองผิดเลยแต่เราไปรู้จักกับวิปมาสักชั่วโมงกันเนี่ยที่มันนั่งเล่นแบบนี้สิว่าทำเสียไปเลยรู้จักโน้ตจริงๆเลยชอบเส้นเดียร์นาบาร์เลยผมจะก็จะนั่งรู้ทำไมว่าองศาท่าสุดเลยแค่ตัวนั้นก็จะนั่งนั่งก็ไม่รู้ซาร์ลงสุดเลยว่าอย่างองศาท่าจะนั่งรู้ที่ดีอยู่ที่ไหนเชื่อใจเรื่องโมบาร์เลยแต่ถ้าวิปมาสักชั่วโมงใจจะมีอะไรแต่เมื่อจะนั่งมีนา เดี๋ยวสิอยู่เชียงดาวได้เราเชียงดาวได้มาที่แม่นิ่งก็ไปเลยไอ้ข้าวเจ้าเราเนี่ยเราเจ้าเราว่าแต่ยาลูกเมียวแต่ยาลูกว่าเป็นโนดายิ่งช่องเราไปกินอะไรเพี้ยนอะไรอยู่เจ้าเราว่าเดี๋ยวสิเพื่อเชื่อใจเจ้าเราว่าเป็นยาบุรุษที่มาบอกว่าเดี๋ยวเราจะโดนจุ่มมีโรบอ่ะแต่ยาอยู่เชียงดาวอุโมงค์สูบเปียบตัวเราบ้าอากูรู้ทำยังว่าองศาราสุดเลยสักการณ์เนี่ยปัตตาบีวิบันเจดีทวันนี้วิเมติสารังวิเศษนาดูเรื่องก็รอเนี่ยไปเข
ပြောပါအောင်အားလုံးမျိုးပါအောင်ဆရာတို့အေးဒီမှာကြားရွေးခြင်းမရှိပါဘူးဟုတ်လားအရင်တစ်ခွက်ချက်သွားနိုင်တာမဟုတ်ဘူးခင်မင်းဝအောင်စားနိုင်တယ်တရားခံဘက်ကဝန်ရံသူတွေပြောပြနေကြစကားပါအခုသူတို့ကိုအင်းစိန်မျိုးနဲ့တရားရုံးကဖန်ဝန်ထုတ်လိုက်ပါပြီနိုင်ငံတော်ညီဝင်ပြည်သားရေးကိုထိခိုက်စေတဲ့ဆိုသလိုတဦးတယောက်ပြစ်မှုကျူးလွန်နေအောင်အများကြီးသူအထိတ်တလန့်ဖြစ်အောင်ချင်းချောက်ချင်းစားတဲ့ပုံ
ဒီမူရေးစာမျက်နှာတွေပေါ်မှာဥက္ကုဏီကိုတနတ်နဲ့ပြခဲ့သူကြည်လင်းရဲ့ဆရာဆိုသူဆရာတော်တစ်ပါးကလည်းရှေ့နေများကိုယဉ်ညွတ်နဲ့မင်းတို့သမင်းဝအောင်စားထားဆိုတဲ့
ကျွန်တော်စစ်ပေးဆောင်ဒုက္ခသည်နဲ့ပတ်သက်ပြီးတော့တင်ပြပေးဖို့ရှိတယ်နော်ဟုတ်ပါရဲ့ရှင်စစ်ပေးဒုက္ခခံစားနေရတဲ့ရှမ်းနဲ့ကချင်ပြည်နယ်ကဒိုင်နာတွေကိုရွှေခိုင်ပြည်နယ်ကUEHRDလို့စီမံကိန်းမျိုးတွေနဲ့အကူအညီပေးဖို့အတွက်ဆောင်ရွက်သွားမယ်လို့ လူမှုဝန်ထမ်းကေဇေးရင်းနဲ့ပြည်လဲနေရာခြားထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကဒီကနေ့ကျင်းပတဲ့မြို့သားလွှတ်တော်အစည်းအဝေးအတွင်းမှာပြောပါရယ်အာရဖီတနင်္လာကိုဝင်းကိုကိုလက်ဆက်ပြီးတော့ပြောပြမှာပါရှင်ပြည်တွင်းစစ်ပရိပခကြောင့်နေရက်ဆုံးခွာထွက်ပြေးတင်းရှောင်နေကြရတဲ့ဒေသအသီးသီးကစစ်ပြေးဒုက္ခတွေကိုပြည်သူအစိုးရကဘလို့ဆောင်ရွက်ပေးနေလဲဆိုတာနဲ့ပတ်သက်ပြီးရှမ်းပြည်န
ကျွန်တော်ရခိုင်ဒေသကကျွန်တော်နိုင်ငံတော်အစိုးရအနေနဲ့ကျွန်တော်ပြည်ပြန်ရာနဲ့ချီတုံးပြီးမှပြန်လဲထူထောင်ရေးလုပ်နေတာကျွန်တော်ကချင်နဲ့ရှမ်းဟိုတော့ကျွန်တော်ခုနဝန်ကြီးဖြေလာတဲ့အတိုင်းပဲကျွန်တော်ကုကန့်ဆိုရင်လည်းသူကနှစ်ထောင်ဆန်းကားနေနေတီနေတီသူကပြောရတာကတော့20ဟိုဘောနှစ်တရမတုံးပြည်ပြန်ကျော်တုံးတော့လို့ကြားတော့ ဒါပြင်ရှမ်းနဲ့ကချင်ပြည်နယ်တွေကနေသက်ဒေသတွေမှာအစိုးရကစစ်ဘေးဒုက္ခသည်တွေအတွက်တုံးနေတာဟာချက်ဆယ်ဘီလီယံမပြည့်ဘူးလို့လဲဦးကျော်နေနိုင်ကပြောပါတယ်ဦးကျော်နေနိုင်ရဲ့မိကုံကိုလူမှုဝန်ထမ်းကဲတဲ့ရင်းနဲ့ပြန်လဲနေရာခြားတိုင်းဝန်ကြီးဒေါက်တာဝင်းမြတ်အေးကလာရောက်ဖြေဆိုခဲ့ပါတယ်စစ်ဘေးဒုက္ခသည်တွေအများဆုံးရှိတဲ့ကချင်နဲ့ရှမ်းပြည်နယ်မှာဒေသတစ်ခုချင်
ဒီလိုမျိုးလဲလှူတယ်ဒီမှာပြောရရင်ဒီမှာအဲ့တော့စီဝါကြီးလုပ်ငန်းရှင်တွေတချို့လဲသွားတယ်ချို့လဲစားစီဖြစ်တော့ကျွန်တော်ကတော့ဟိုတကယ်ကိုစုစည်းလိုက်လို့ရှိရင်ခုနလိုပဲစီမံအရေးတစ်ခုလို့ဖြစ်သွားမယ်ဒါပေမဲ့ဘယ်အချိန်မှစတင်ဆောင်ရမယ်ဘဏ္ဍာငွေဘယ်လောက်သုံးမယ်ဆိုတာတော့ထောက်တာဝင်းမြတ်ကြီးကကြိုးစားခဲ့ပါဘူးရှမ်းနဲ့ကချင်ပြည်နယ်အပြင်ကရင်ပြည်နယ်မှာလဲ ထူတော်ကြီးလုပ်ငန်းတွေဆက်လက်လှုပ်ဆောင်ပေးမယ်လို့လည်းပြောပါတယ်အဓိကဒီပြည်တွင်းပေါ့နော်ဒီတိုက်ပွဲကြီးရှောင်တုခါကြီးအများဆုံးရှိတဲ့နေရာကတော့ရှမ်းနဲ့ကချင်အဓိကဖြစ်ပါတယ်ရှမ်းကချင်ကရင်ကတော့ဟိုငြင်းညာတော်တယ်ဒါပေမဲ့ဒီဆက်လက်ပြီးတော့ထူတော်ကြီးလုပ်ငန်းတွေကရင်မှာလည်းလုပ်ပြရအောင်ဆိုတော့အဲ့လိုမျိုးဒီတာအဓိကပေါ့နော်ဒါမျိုးကြီးရှိရခိုင်ကတော့ကျွန်တော်တို့လ
เนี่ยส่งความทับยืนยันเลยสิบีตัวเดียร์เต็มที่บีชินีรับผิดบาปเลยครับเนี่ยอาร์ฟิดเรนดาโกวิงโกโกลาบาเช่แกอุตยองเขยคุณเลดีกับเชมปีเนเน่ใส่ในตัวเองก็ไปจมารุสได้ทุลย์ยาออกมาเนาะโอเคครับดีเมจีน่าสมบราบุบดาวลันยองบอกเลยเดี๋ยวไปเนี่ยลันยองอเมียนซงตัวลันนั่งยืดเวกูกับเชมปีเนเน่ลงยูนเน่เนี่ยจะยี่อาวุ่นยีเน่ดูแกอายุนี้เป็นยังจะไปพูดขันยี่ยี่จูซองพูดสุนุกแกจับบาร์เดดีกิซันเนี่ยปัตเตอร์บีโร่ปีซีจีนยี
ဟုတ်ကဲ့ရှင်ပြည်နယ်ဆိုရရုံပေါ်လေးနေကြီးရုံမှာပဲကျွန်တော်တို့ဒီစီဂျီရဲ့ကျွန်တော်တို့ဟာတက်နစ်ချက်အဒ်ဝိုင်းစစ်တမ်တီတီဝုံးကပုဂ္ဂိုလ်နှစ်ယောက်ရဲ့ကျွန်တော်တို့နဲ့တွေ့ဆုံနေကြအဲတွေ့ဆုံတဲ့ကိစ္စကတော့ချမ်းမောက်ပါဘူးဒီဘူတာဝူလမ်းကိစ္စပါဘူတာဝူလမ်းမှာဒါဆိုရစီမံကိန်းနဲ့လမ်းတရားတွေလမ်းတွေပြုလုပ်နေတယ်အဲလမ်းမှာလောက်တဲ့အပေါ်မှာဒီဘ
lama pemah berjaya pergi. Nih surat kajar apa itu lalu alam dah. Soalnya lama tua ini jauh. Jom siman kincir dalam dalam balik. Curi hamil ini nabi emak pemah lama pemah ni dan jom ini bihun tu. Tetapi yang dia bu tinjau bihun tu sebiji jalur ni mana cedek ya. Tetapi yang dia bu jalur tinjau bihun cedek ya. Buat nanti mac jom jangan ada om sih dia bu. Nampu nampu aku ni nene sebab cedek cedek. Jom ลาอันนี้กูได้ยินมาเลยประมาณคนนี้นะประมาณสิบเดือนไอ้ที่ส่งมาเจอเราอ่ะสุวารีลุงจงยีลุงจงยีเนี่ยใช้ยาหูจีดาวชิลุริยาเปล่าเปล่าอุกงจารุวะสุนีรายสิลาลุงนี่ทำอะไรเนี่ยจารุสุนีจารุจารุเปล่าประมาณจารุสุนีรายสิลาก็ตัดเสียจารุเล็กเปล่าเปล่าเปล่าแบบนี้ดาวน์นู้ดไปก็ที่นี่ที่โลกยังไม่กูคิดว่าเลยกูดีกว่า
โอเคไปกันเลยแล้วมาทั้งเดือนสุดท้ายก็สามวันเจ้าเท่านั้นเลยส่วนแล้วไอ้แบบที่เราเกี่ยวชีวิตของเราเนี่ยเราชีวิตเอามาเนี่ยตอนนี้บอกเลยเอามาเราไม่จีบใจขาดจ้าหรอกเอามาอยู่ดูทุกอะไรแล้วก็เจ้าลูกก็สิ่งที่เราทำดีกว่าเนี่ยไอ้ที่เราทำดีกว่าเนี่ยไอ้จำไว้เอามาแต่ไม่ใช่เราสุดท้ายก็เลยเอามา ช่วยมองคุณเล่าในแต่พ่อเดี๋ยวเราอยากในมิชชันนั้นเนี่ยพี่เดี๋ยวส่วนจะจำเจอเลยแต่เมื่อเอเดอร์มาเราไม่อยากไปมาแล้วเนี่ยจีวิ่งเลยขาดขาดจ้ารอแต่พ่อเดี๋ยวพ่อจะเอารถที่มาหมู่เดี๋ยวชิลาร์ชิดเลยแต่เราเนี่ยพ่อดูดูพ่อที่นี่ในเรื่องนี้เราคุ้มไหมสุดจะเจ้าเรื่องเราจะมาสู้ชิดเลยชิลาร์ดีเลยเนี่ยไปนู่นว่าเจ้าในงานที่มาบ่เนาะเดี๋ยวพี่มาที่เกี่ยวกับเราเนี่ยที่ตั้งรถกู้เสียชีวิตที่ส่งสุนี
ပါချက်ပါချက်တွေဆွေးနွေးရဆိုတာတိတ်ဖြစ်တော့ကျွန်တော်မသိကြဘူးလက်ရှိမှာပေါ့နော်ကချင်ပြည်နယ်မှာကျွန်တော်လည်းဒီတိုက်ပွဲရဖြစ်လိုက်ပြင်ကျင်လိုက်တိုက်ပွဲရဖြစ်လိုက်ပြင်ကျင်လိုက်ဖြစ်နေတဲ့အခါကျတော့လူလူတွေကလည်းဟိုထိခိုက်ကြတယ်တိစုံတာတွေညာနဲ့ဆက်ဆံပြီးတော့ပေါ့နော်ဖြစ်နေကြတယ်ဟိုလူမှုဒုက္ခတွေဖြစ်နေကြကြတော့ဒီဟာတွေဖြေရှင်းမှုဆိုလို့ရှိရင်နှုတ်နှစ
Ochima Pita, Kisa Yadula, Ochima, Yasuya, Suna, Suya, Taku, Suna, Sanaboli, or the Kiri, Nesunaki, Naturunin, and Shikere. And Emma Ochima Mapi Lebusu, and Tama, you MPC, you have a Saturday in Chino, or Belo Cham, so that Nina and the Luka, she is there. A good Dama could be Aladia Suya, that did not matter, or who are NRPC, and she is. And I could know that she's the same need to look for the Chete. ဟုတ်ချင်ပါဖြစ်တဲ့အားတွေဘာကြောင့်ဘယ်လိုဘယ်လိုဖြစ်တယ်ဆိုတဲ့အားတွေကိုဟိုနင်းတိုင်းမှာကြီးဆက်လာနေတဲ့အခြေအနေတွေတိုက်ပွဲတွေဖြစ်နေတယ်ဒါတွေကတော့မြန်ဆိုရတမ်းပြီးကောင်းပါတယ်ဆိုရတဲ့ဘောမျိုးနဲ့ကျွန်တော်တို့စာတင်ထားတာလည်းရှိတယ်ဆုံးခဲ့တဲ့ချိန်ပေါ်လေဒါမှလည်းဟိုကနေဒီတော့မှဘာမှအကြောင်းပြန်လာတာလည်းမရှိဘူးဟိုဒီကြီးဆက်တဲ့ပတ်သက်ပြီးကျွန်တော်လည်းဟ
ตาลเปลือยเปียนอกางซงสมเสร็จตัดฉะมั้ยสรุปว่าสิ้นซะแล้วย่าย่ามาบ่เลยแต่จังอ้อเฉยมาผิดได้หาดีกว่าတော့อโปไบ้งหาดูดิโหอเต้สิทธิ์ไม่ตีอะไรอโปอาจารย์อะคุณหนูเนี่ยลองวินเนี่ยเลิกจนอดิโลกันเนี่ยโอเคดิซีเอปฏิบัติการนี่ไต่ป่วยผิดได้กาจะรู้สิงตํารวจเนี่ยเกียร์เนี่ยเพลงว่าปอนเนาะอจองเปียจะกูสิชี้จ่าละปอนเนาะดิเนี่ยเพลงว่านี่พี่รอลูลูยังไม่หนาวจีพี่รอบลูเมียสังเวตเนี่ยเลิกอุ่นจาเมียมาเลยครับเป
ก็จำนวนเรื่องนั้นเราส่วนนี้ที่พอสอบในเรื่องฟังได้พิจารณาสุดที่สอบผู้ด้วยเนื่องจากยี่ในสัตย์ยาสุดเจริญลงบ่เลยผู้พอสอบในเรื่องหาวิวแต่เมียนโซ่ก็คงจะพอไปแล้วมาเนื่องจากยี่สบวยผมมาในงานยี่สบวยผมมาบ่เลยเมียนเนี่ยที่ชาในมาตานี่ที่กิสานี่อันนี้อีกว่าไม่ได้จำนวนเงินเลยไอ้ลูกตาเนื่องจากยี่สบวยผมมาไม่ยอมด้วยเราที่ลูกปงจามีว่าต้องชอบเช่นเนี่ยออกมาไม่ได้จำนวนเราที่ลูกเป็นเงินเลยเมื่อเป็นเงินชั้นเสร็จเนี่ยส่
ကျွန်တော်ကအနှစ်သက်သက်ကရှိပြီးတော့မှတကယ်သဘောထားကြီးကြီးနဲ့အပြင်ဆုံးတော့တွေ့ဆုံဖို့တော့လိုတယ်လို့ကျွန်တော်ဒီလိုပဲမြင်နေတယ်ဗျ။ဟုတ်အခုကြရင်အချိန်ပြည့်တဲ့ကျေးဇူးများတင်ပါတယ်ခင်ဗျာအခုကြာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဒါကတော့ငင်းငင်းကျိုးဆောင်ဖို့ဝင်ဥလမိုင်းကွန်ရာကိုဆက်သွယ်ပြီးညံကြတာပါခင်ဗျာ RFA မြန်မာဝိုင်းအစီအစဉ်နဲ့ကိုဆက်လက်တက်လှမ်းပ
ကမ်းပီနယ်ပြိပကအတွင်ရိုဝင်ညာမွတ်စလင်တွေအပေါ်မှာလူအခွင့်အရေးချိုးဖောက်ခဲ့တယ်ဆိုတော့ခေါင်းစဉ်နဲ့မြန်မာတပ်မတော်ကအကြီးတန်းအရာရှိတွေအပေါ်မှာခီးတွားလာခွင့်ကန့်သတ်မှုတွေပါဝင်ပြစ်မှတ်ထားရေးယူရာတွေချမှတ်ဖို့အတွက်အမေရိကန်ထက်လွတ်တော်ကမနေ့ကဆုံးဖြတ်လိုက်ပါတယ်အမေရိကန်ရော်ဘတ်ဘက်ကလင်ထက်လွတ်တော်အမတ်ဂျွန်မက်ကိန်းနဲ့ဒီမိုကရက်တစ်ထက်လွတ်တော်အမတ်
ပြောက်ဆုံးနေသူဟာ86ဦးရှိနေပါတယ်။တရားရသူတွေအများစုထဲမှာတော့နိုင်ငံသားသား32ဦးပါဝင်ကြောင်းလည်းသိရပါတယ်။စစ်တပ်ရဲတပ်ဖွဲ့နဲ့မိသားဌာနတွေကစစ်ရင်းရအကူအညီတွေနဲ့တရှင်နေထိုင်နေသူတွေကိုရှာဖွေနိုင်ဖို့အတွက်
ကျိုးစားနေကြပြီးတော့ခုတတိကဲဆယ်နိုင်ခဲ့သူပေါင်းဟာ 2014年年အဖွဲ့ရဲ့အဆိုအရကတော့သူတို့ဟာစစ်အစိုးရချမှတ်ထားတဲ့နိုင်ငံရေးရလူစုလူဝေမလို့ရဘူးဆိုတဲ့ဥပဒေနဲ့အရေးယူခံရပွဲရှိပြီးတော့ကိုးဥကတော့နိုင်ငံတော်အကြီးအကျယ်ပြည့်စုံတဲ့အမှုပါထပ်ဆောင်ပြီးတော့တရားစွဲခံရပွဲရှိတယ်လို့ပြောပါတယ်။စန္ဒပြသူတွေကတချို့ကတော့လာမယ့်ရုံးပြည့်ရက်တွေမှာစီစဉ်ထားတဲ့နောက်ထပ်စန္ဒပြဝေါ်တွေမှာပါဝင်ဆင်နွှဲခွင့်ဆုံးရှုံးမှာစိုးရိမ
Chayarelo, Thrunen Nizer de Taiwanga Josujan Nepatabi writers the Dente Yama Popia Tavare. Began in Noe Malaga, Malaysia and Nizer Sintiza Nid and Nizer Mashi, a tie in Long Umi and Dringani, through her powder bureau, Tabi Dwazara, Dari, Diwiga, Tina, Nase Shibare. အဲ့ဒီအကျဉ်းသားတွေဟာထိုင်းနိုင်ငံမှာ2010လေးခုနှစ်မှာဖန်ခံရတဲ့ဝီဂါ200ရာဖြစ်ပါတယ်သူတို့ကတော့သူတို့ကိုသူတို့ဒုတိယနိုင်ငံသားတွေဖြစ်တယ်လို့ပြောဆိုပြီးတူရကီကိုပို့ပေးဖို့အတွက်တောင်းဆိုထားပေမဲ့တရုတ်ကသူတို့ဟာပြည်နယ်ခွဲထွက်ရေးတောင်းဆိုဆောင်ရွက်နေသူနောက်ဆက်သမားတွေဖြစ်တယ်ဆိုပြီးတော့တရုတ်ပြည်ကိုပဲပြန်ပို့ပေးဖို့တောင်းဆိုလာကြောင်းဝီဂါ100ကို2005ခုနှစ်ဇူလို
ထိုင်းအကျဉ်းနောင်ကနေထွက်ပြေးလာတဲ့ဝီကတအူကိုထိုင်းနိုင်ငံဘက်ကနေမလေးရှားနိုင်ငံနဲ့ဖြတ်ဝင်လာစဉ်အတွင်းဖမ်းမိရဲလို့သာပြောဆိုထားပြီးတော့သူတို့ကိုထိုင်းနိုင်ငံပြန်ပို့ပေးမယ်လို့ပဲထုတ်ဖော်ပြောဆိုထားပါတယ်ရှင်။တောင်ကိုရီးယားနိုင်ငံမှာကျင်းပမဲ့ဆောင်းရာသီအိုလံပစ်ပွဲတော်ကိုမြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အန်ရဲ့ညီမဖြစ်သူကင်ယွန်ချွန်တက်ရောက်မှာဖြစ
Kim Yong Chong Ha, Olympic Sanya, Miao Korea, Semi Kuzle, a poor wind, the Upine, Taucha Nima, Tong Korea, Yoshima, Pibate, at the Tose, Kim Jong, Kim Yo Chongo, Pigare, October Laga, Anaya Ludma, Patiye, Muara Chamazi Sanya, Polyburo, a poor wind, Pine, a Kupiti, Kum Yong, Kim Yong Chong, and Nibiro. ခန့်အပ်ခဲ့တာဖြစ်ပါတယ်ဒါဟာသူ့ကိုကိုရီးယားစစ်ပွဲဖြစ်ပွားပြီးတဲ့နောက်တောင်ကိုရီးယားနိုင်ငံမှာပထမဆုံးလာရောက်တဲ့မြောက်ကိုရီးယားအာဏာရမိသားစုဝင်လည်းဖြစ်ပါတယ်သူ့အနေနဲ့တောင်ကိုရီးယားသမ္မတမွန်ဂျင်အင်းနဲ့တွေ့ဆုံဖို့အစီအစဉ်မရှိဘူးဆိုတာကိုတော့မသိရသေးပါဘူး ဆီးရီးယားသမ္မတအာဆတ်ကိုထောက်ခံတဲ့လက်နက်ကိုင်အင်အားတရားကျော်ကိုချိန်မုန်းနိုင်ခဲ့တယ်လို့အမေရိကန်အင်အားရှိတဲ့ဦးကပြောပါတယ် American Usa Nenubon de Puriha, both Puninia Bine, Sadabri Nimanapine, my sister Yerigo, Anangera Pite, Lule Subare, Syria Luque, Sanji Pregaro, the Bonego Tencho Tare, Shekuda Dida Dremma, Lizanta Kamuri, Kaling and Sena Ubawe, Shada Donset Uti Songere Luke Yobare, Pidin Chisai, Sibwe Sanji Pregale, the Bonu Chico Utare, Mutomugo, Syria Suyaga Lizan Abawe, Takamuri, Bulu Kerajao, Louis Chosanga Utemane, Tayakere Luke Yobare, Syria Suyagaro, the Bon Druha, the Bon Liguda, Pima Tabi, Takainida, Pide Lule, Dobian Biosu Tabarish. Tilbi Kondong Pine, Fusama, Mio Yetalan Palu, the Loguet Drema, Yishan Biro, Nayanri Pujarajo, Lucia Utse, Sombiro, Tong Piosu, Lutio, Anabaniga, Jada Riniga Piovade, Bigger Bonuni Yavanga, Pibuaga, Lu Muro, Wenga Piosule, the Jo, China Dili Drenza, Mapopiavade, Ludma Gugu, Kazanang Biro, Piosoni, Durigo, Kazanamu, the Juzani, the Lusuade, they soon do she une Piosun Durin, but the ချစ်တဲ့ဆုံးသူရှေ့ဦးနဲ့ပျောက်ဆုံးနေသူတွေဟာအလုတ်သမားဟုတ်မဟုတ်တော့ပြောဆိုခြင်းမရှိပါဘူးရေချမ်းနဲ့မြေရောက်လုတ်ွက်ဟာပိနေစေကျော်အနှက်မှာရှိပြီးတော့လုတ်ွက်ဟာဘတ်စကတ်ဘောကွင်းနှစ်ကွင်းသာလောက်ကျယ်တယ်လို့သိရပါတယ်တရုတ်ပြည်မှာလုပ်ငန်းဝင်လုံခြုံမှုအားနေပြီးတော့ဒေါ်တဆမှုတွေမကြာခဏဖြစ်ပွားတတ်ပါတယ်ပြီးခဲ့တဲ့ 2018 အုပ်စုနဲ့အတူဆိုရှယ်ဒီမိုကရက်တစ်အုပ်စုတွေကမှာညမောင်းဆိုရဖွဲ့စည်းရေးအတွက်သဘောတူညီချက်တရက်ကိုမနေ့ကရရှိသွားပြီဖြစ်ပါတယ်
ဒီမိုင်းနာကွင်းကကြတော့တခြားအဲ့ဒီသဘောတူညီချက်ကိုခက်ခဲခက်ခဲရတာဖြစ်ခဲ့ပြီးတော့ဒီညွှန်းပေါင်းအစိုးရဖွဲ့ရေးသဘောတူညီချက်ကနေပြီးတော့နိုင်ငံအတွက်လိုအပ်တဲ့ကောင်းမွန်တည်ငြိမ်တဲ့အစိုးရတရက်ကိုဖန်တီးပေးနိုင်မှာဖြစ်တယ်လို့လည်းဝန်ကြီးချုပ်မှာပြောကြပြောပါတယ် သဘောတူညီချက်ရဖို့အတွက်လက်ရောကျတွေအများပြားပေးခဲ့ရတယ်လို့အခုခက်ခဲတဲ့လမ်းကိုဖြတ်ကျော်ဖို့အတွက်ရောက်ရှိလာနိုင်တဲ့အခြေဖြစ်ပြီလို့လည်းပြောပါတယ်။ဒါပေမဲ့အဲ့ဒီညွှန်းပေါင်းအစိုးရဖွဲ့ရေးသဘောတူညီချက်အတွက်နောက်ဆုံးအတားအဆီးတစ်ခုဖြစ်တဲ့ဆိုရှယ်ဒီမိုကရက်အုပ်စု SPD အဖွဲ့ဝင်တွေရဲ့အတည်ပြုချက်ကိုရဖို့တော့လိုအပ်နေသေးတယ်လို့လည်းသိရပါတယ်ရှင်။သတင်းဒုတိယပို
RFA Myanmar Wine Season Lego Select and Lin Bini Variation, Utian Kaye, Kurodi, Piba, the Dinuiga, Pure, Nimabi, Jang Susit, India, Jacolismaro, Tolia, Amano, Hokakamia, Mimananga, but the Biro, Nanganaga, the Rem Media Riga, Popiake, Gongi, Banyu, don't the chest, Sombari, who, General Rupuza, Utisanga, the Biro, Kono, Tintiama, Tipare, a good one, Maro, the Kambine, Bribeca, Bangladeko, Yauji Lare, Doga, the Rui, Ne, Lojans, and Land, the Chu, Jango, Tintiama, Tipare, Kamia. Toroshimia. We will not deny to Neo Dan Rizama, Ludami the Rinau, and our peace yet. Penalty Yau, the kind be nega, Muslim the Quadra in the Padade, some other book, Pujakabare. The Rinau Hana Bisha, Yamanangu Layaka Budu, Sierra Uradu, John, Zidaka Budu Lepibare. A good the Rinsama Maro, Penaltyska, to what is a can we go, Toyabi, to what the Rinet Gusu Mimianga Yaga, John Lu the Yabu, Chugu, Timbatana Pibare. Toshimania. ရခိုင်ပြည်နယ်တွင်ပြည်ပခါတွေကြောင့်မွတ်စလင်ဒုက္ခသည်ခုနှစ်သိန်းဝန်းကျင်ပြည်နယ်ဒစ်ဘက်ကိုအလုံးဝင်းခြင်းနဲ့ထွက်ပြေးခဲ့ကြတဲ့ဖြစ်ရာဟာဥရဒမကအပါအဝင်တက္ကပါလုံးကအာယုံစိုက်စရာကိစ္စဖြစ်လာခဲ့ပါတယ်နိုင်ငံတကာသတင်းမီဒီယာတွေအတွက်လည်းသတင်းထုတ်ဖြစ်တဲ့အတွက်မြန်မာနိုင်ငံကနေပြည်နယ်ဒစ်ဘက်ချမ်းကောက်စ်ပဇာကဒုက္ခသည်စခန်းတွေကိုနိုင်ငံတကာသတင်းထုတ
ပြုံးလိုက်သုံးတင်စီရင်ခံရတာမြို့သမီးတွေအားမကြင်ကြံခံရတာစတဲ့ထိုင်လန်တုံတို့ဖွေရဖြစ်ရတွေအကြောင်းနိုင်ငံတကာသတင်းမီဒီယာတွေကဒုက္ခသူတွေကိုတိုးဆုံမြင်မြန်ပြီးတင်ပြကြကြလို့တကားလုံးထိုင်လန်တုံတို့ခကြရပါတယ်ကုလသမဂ္ဂအဖွဲ့အစည်းတွေပါဝင်နိုင်ငံတကာအစိုးရတွေလူခွင့်ကြီးအဖွဲ့တွေလူသားချင်းစာနာကူညီအဖွဲ့တွေကလည်းအဲ့ဒီဖြစ်ရတွေပေါ်ဝန်ဝန်ပြည့်တင်ရှုံ့ဆောင်ကြ
ကျွန်တော်တို့ကဒီမိုင်းနာကွင်းကကြတော့တခြားသူတွေကိုဝင်ရောက်စုံစမ်းခွင့်ပြုဖို့ဒုက္ခသည်တွေကိုသူတို့ရဲ့ဆန္ဒနဲ့အညီဘေးရန်တွေရဲ့ကင်းကင်းလူကုန်ဒိခါအပြည့်နဲ့မြန်မာနိုင်ငံကိုပြန်လည်ခေါ်ယူဖို့မြန်မာအစိုးရကိုဖိအားပေးနေကြတာလည်းဖြစ်ပါတယ်အခုလိုဘယ်လိုသိနိုင်ရောက်ဒုက္ခသည်တွေပြန်ပြောင်းပြောပြခဲ့ကြတဲ့ဖြစ်ရဆိုးတွေအကြောင်းတော်များများကိုကဘာကကြားသိနေရချိန်မှာတရင်တော
ပါကြောင့်မှားနေရတာလေတဲ့အဲ့ဒီဇာလန်အမှားတွေတဲကဥပမာအနေနဲ့ဖြစ်ရတဲ့အခုအကြောင်းဟန္တာဖစ်ကသူ့ရဲ့ဆောင်းမမှာထုတ်ပြခဲ့ပါတယ်ဇာလန်တစ်ခုကဒီလိုပါဒုက္ခတဲ့စခန်းရောက်အသက် မင်္ဂလာလေးရောက်ဘင်္ဂလားဒေ့ရှ်ကိုရောက်အောင်လာခဲ့ကြတယ်။အဲ့ဒီကဒုက္ခတဲ့စခန်းမှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကထွက်ပြေးရောက်ရှိနေတဲ့ဦးလေးဖြစ်တဲ့သူကခေါ်ယူဆောက်ရှောက်ထားတယ်။မိဘတွေကိုသိပ်ပြီးတော့လွန်လာပါပဲလို့အကြီးဆုံးမင်္ဂလာလေးကပြောဆိုတဲ့အခါမှာသူ့ရဲ့စကားတွေလိုက်လံမှတ်သားခြင်းနဲ့တရင်တော်ဟန်နာဘီချ်ရှင်နဲ့မှနှင့်လာတယ်။ဒါပေမဲ့နော
ตุ้ยเงื้อซุ้มไม่มากันนี่มวยเด็กเลี้ยงหรือเปล่าลูกเอริพี่เอกูเรงอ่ะเหมือนคันพิษสุขแก่ปะเลยเด็กแต่แกรอเพื่อดูข้าเด็กสักคำมาไม่สู้นั่งกันนักกุญย์เพื่อดูฮะเสียดูข้าเจ้าส่งดูเรื่องกูปูบีโร่กุญย์จริงจังทับเชื่อปะเลยทีรอบีบ้าแม่เมงลีเลี้ยวเยสังอ่ะพิเศษสาวดาส่งช่วงแก่ดูเรื่องปูบีโร่ทำมุชิบีรับบ่ถ้าเจ้าดูข้าเด็กสักคำกูเจ้าเราจะดูเรื่องฮะก็เลี้ยงดูข้าเด็กไม่มากันกูตุ้ยเนี่ยดูข้าเด็ก
Shinta Yi Nila Mabe, Tobime, Shinta Yi Dwe, Muda Sotar as an Anugu, Yosuragado,
อำนาจการจงดูแลเด็กพี่อำนาจวิโก้ตามผู้ชอบตัวสิเหรอเลยลูกเทรนด์ทหารนับปีสกัดเยี่ยบเลยนอกจากนั้นคู่กันแล้วแต่คนนี้จะเกลียดยากูมีมีงี้ยามาตัวยามีบารีกูเสด็จดารีกาเต็มเป็นมาจูดเสียชาบิโรตัดยิ่งเจ้าเต็มเป็นมุสเวียบีเบียวกันเลยลูกตัวยาผู้พ่อเด็กกูเลยเสด็จดารีกาเต็มเป็นแค่เด็กลูกเลยเบียวกันเลยทำไมไม่ได้นำไปเสด็จเบียบยานี้ผู้พ่อเด็กฮะตามมาลูจีโจกันเลยกวนลงเงี้ยจ้าลูกเสียงมันยิ่งเบียวสูงยามาเลยเลยฮัน
တကယ်တော့တက်တက်ကဆိုတာဟာမြန်မာနိုင်ငံတွင်းမှာကစားလို့မရှိပဲပြည်နာတိရှ်မာတာအမှန်တန်လူကြိုက်များတဲ့အကစားနည်းဖြစ်ပါတယ်အဲ့ဒီကလေးဟာစစ်ပိုင်းဆိုင်ရာထိခိုက်မှုရှိနေနိုင်ကြောင်းလဲဟန်နာဘစ်ရဲ့တင်းမှာဖော်ပြထားပါတယ်တင်းတော်တို့ဖို့တင်းရှင်းမြစ်တယောက်ရဲ့ပြောဆိုချက်တွေအပေါ်တတိယနဲ့ရှင်းတဲ့တန်တရားနဲ့အစဉ်နားထောင်ရမယ့်ဖြစ်ပေမဲ့တင်းမီရီယာတွေမှာဖော်ပြနေကြတဲ
ဆောင်ရွက်ခဲ့သူဖြစ်ပြီးတော့အရှာညင်းညာကြီးနဲ့ပြန်လည်တဲ့မြန်မာရေးဌာနအေဘီအာစီမှာလည်းဆောင်ရွက်ခဲ့သူဖြစ်ပါတယ်။မြန်မာဆိုရဟာရခိုင်ပြည်နယ်ကမွတ်စလင်ရိုဟင်ဂျာပြည်ထနာဖြစ်ရှင်တဲ့နေရာမှာကိုကိုကူပို့ပြီးတော့လက်တရက်နဲ့အောင်ကျင်းတူပြီးညှို့နှံနေစေဖြစ်နေတယ်လို့အစချပြီးတော့ရေးသားထားပါတယ်။ပို့ပြီးတော့ဆိုတာကပြတ်တက်မီလောင်မဲ့အခြေအနေကိုမြန်မာစံစံရောက်အောင်ဖန
ကျွန်တော်တို့မှာအဲ့ဒါလေးပဲရှိတာကိုဆောင်းမကဖော်ပြပါတယ်ကုရတမကတို့ရေမှုချက်ဟောင်းကုဖီအနန်ကိုဒေါ်ဆန်းစုကြည်ကအခုညတောက်ခံခဲ့တာဖြစ်ပေမဲ့ဒေါ်ဆန်းစုကြည်နဲ့စစ်တပ်ဟာကုဖီအနန်ရဲ့အကြံပြုချက်တွေကိုအကောင့်ထဲမဖို့နိုင်ကြပါဘူးအဲ့ဒါကြောင့်ဒေါ်ဆန်းစုကြည်ကသူ့ရဲ့မိတ်ဆွေဟောင်းဖြစ်တဲ့စူရကီယာကိုအခုညတောက်ခံတာပါစူရကီယာကလည်းကုဖီအနန်ကော်မရှင်ရဲ
ကျွန်တော်တို့မှာအဲ့ဒါလေးပဲရှိတာပေါ့။ရခိုင်နဲ့မွတ်စလင်အပိုင်းဝင်တွေကြားနောက်ထပ်အကြံဖတ်မှုတွေဖြစ်ပေါ်မလာအောင်ရည်ရှိညီညီချမ်းချမ်းနဲ့တန်းစားတာဖြစ်ဖြစ်နေထိုင်နိုင်ရည်အတွက်ဦးစားပေးပြီးတော့အကြံပြုထားတာဖြစ်ပါတယ်။ရခိုင်ပြည်နယ်ထဲမှာရင်းဆိုင်နေရတဲ့စိန်ခေါ်မှုတွေဟာအနေရကြီးမှပြီးရေးပေါ်ဆောင်ရွက်မှုတွေလိုအပ်နေတယ်လို့လည်းကိုမရှင်ကထောက်ပြထားတာပါ။အဲ
Lunjunisakanigu, ERSE, Asa, Jumpet Puega, Muyo Dakaka, Lunjita Puerie, Nemi Sinim Uri, Bobo Lagabare, Nemi Sinim Udwe, Luinja Dina Chibido, Bernadis Nanga Begu, Tobi Dogajaraba. Rabian, Tapsa Michumu Bawen, so what a look when you chopamu, so what a look when you chopamu, you see a little there, so jetty, or to Lagabare. Kubiana Jan Buja de Lepadabi, Tosan Sujie, not a mess with Hound to Uchede. Kurodamagasanya, American Damaha, Bill Richardson, Dosa Sujiro, but they met him Pikajabare. Fred at the end of the U, Pansi Kanya, the Kisana Badabi, Chidin, Pikajara do Subare. Richardsonha, Chichamba, Yamanaganabito, Taka Pagabare. Elaja, Kupiana Commission, yea, Jamujadi, a Conte Poye, a poor consumption there, Suragia and Nine, Imadama and Yajida and Nitama, Sabido, Jayakayava or Elu. ပါကဘုစတင်းစာကောင်းကြီးပိုင်းကဖော်ပြထားတာကိုစီရင်ခံတင်ပြအပ်ပါခင်ဗျာဒါကတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့နိုင်ငံတကာသတင်းမီဒီယာတွေမှာဖော်ပြတဲ့ခေါင်းကြီးပိုင်းနဲ့တုံးသက်ချက်ဆောင်မတွေကိုကျွန်တော်တို့အဖွဲ့သားဦးတစ်စင်ကောင်းနှုတ်တင်ပြခဲ့တာပါခင်ဗျာဟုတ်ကဲ့ပါရှင်အခုတော့ပြင်ပစောင်းမရှင်ဦးအောင်မိုးဝင်းအပတ်စဉ်တင်ပြနေတဲ့တကားမြောက်ကိုဖွင့်ကြည့်ခြင်
မျိုးသားရေးဝါဒီတွေကစပိန်နိုင်ငံဘာစီလိုနာမြို့မှာစတယ်ဥရောပနိုင်ငံတွေလည်းအီဂျစ်နိုင်ငံကိုင်ရိုမြို့ထိရိုက်ခတ်နေပါတယ်နိုင်ငံများစုဟာကိုယ်နိုင်ငံလေးသာပထမဦးစားပေးပြရမယ်လို့ယူဆကြပါတယ်
ဒီတစ်ပတ်မှာတော့တာသနာပေါင်းစုံရင်းဆိုင်နေရတဲ့နိုင်ငံတွေအကြောင်းလေ့လာရင်မြန်မာပြည်အနေအထားကိုဆွေးနွေးကြည့်ကြရအောင်ပါ အရန်မျိုးအကြောင်းကိုဈေးသားငယ်သူတွေတူကြတော့ဆော်ရီယန်ရှင်မင်းကမိုဟာမက်ဘင်ဆော်မဟာအီရန်ကိုဒေသတွင်းအထူးကြံဖြစ်စေဖို့အတွက်လက်ဗနွန်ဝန်ကြီးချုပ်ဟာရီရီကိုရာထူးကနှုတ်ဖက်ဖို့ဖိအားပေးခဲ့ပါတယ်ဆော်ရီဟာသူ့ရဲ့ဆွန်နီမာမိတ်တွေစီကနေထောက်ခံမှုကိုမျှော်လင့်ခဲ့ပါတယ်ဒါပေမဲ့အီဂျစ်ရဲ့တုံ့ပြန်မှုကမှတ်သားစရာပါလက်ဗနွန်ရဲ့တည်ငြိမ်မှုနဲ့အမျိုးသား ချိုးစီဝါဒီတာအရေးကြီးဆုံးဖြစ်တယ်ဆိုတဲ့ခံယူချက်နဲ့တူဆော်ရီအင်ရှေမင်းသားကြွေးကြော်မိကုန်ထုတ်ခဲ့တဲ့ငါနဲ့အတူရမလားငါတို့ကိုစန့်ချင်မလားဆိုတဲ့အရာကိုအဖြေပေးခဲ့ပါတယ်အီဂျစ်ကိုလာရောက်လဲလာတဲ့အစ်မြင့်ခေါင်းဆောင်တွေကိုကြည့်လိုက်မယ်ဆိုရင်လက်ဗရွန်ဝန်ကြီးချုပ်ဟာရီဒါမကရုရှားခေါင်းဆောင်ပလာဒီမာပူတင်လဲပါဝင်နေပါတယ်ရုရှားရဲ့လေယာဉ်တွေကို အီဂျစ်ချေဆိုင်စကန်ဒီမှာအတုံးပြုခွင့်ရဖို့သဘောတူခဲ့ပါတယ်လုံခဲ့တဲ့ဆယ်စုနှစ်လေးစုကိုကြည့်လိုက်မယ်ဆိုရင်အီဂျစ်ဟာဝါရှင်တန်နဲ့ဘီလီယံ50ကျော်ကာကွယ်ရေးပါတနာဖြစ်လက်တွဲလှုပ်လှုပ်ခဲ့ပါတယ်ဒါကြောင့်လဲဒီလိုမျိုးလှုပ်ရတွေဟာအီဂျစ်နိုင်ငံဒေသတွေမှာအထက်ကထောက်ပံ့ပေးနေသူဩဇာကြီးမားသူတွေအတွက်စိုးရိမ်စရာဖြစ်ခဲ့ပါတယ်ဒါပေမဲ့ဒါကလည်းအဆန်းတ
Islam soya we go sanjene at we corner to Amyo ta ye sik da we go Piyane uzape yo gai na ghe ba de Ta yong ne longa de sezu ne lezu de Let we gare mix with ne Pong ma sa samu lan yong ane kwa twet la ghe ba de Pumu lula pi Mate cha de anagat kuku Udi ghe ba de Thangkua ngha de kata go jilai me suye Naza lew ka ije ha Arak kaba ye sambya kao dong kikhe bu ba de Kaba na ngay isa kuma ayong se kanya du Data saya nengah ye po, ramu nengah cikgu pihak barai. Mubarak lecak maro, ini ha American pilihan tu ya Muhammad nengah kuda pihak barai. Kacang le, mubarak nom kala maro, ini terjang kau dalam lihat, tapi sulah ye gua blue tenting mule. Nengah kan nengah ye sakung ma blue sulah jadi mule sulah ayar gua, suami yang kau nyawa le. Muslim ni gua rumah apa, suya lecak mule, pikirnya Moscow basi gua le tuan ke barai. Mubarak nom. Nengah naya mugo peluti sah jamle lu dua ya karai. Pilih macam pilihan ini siwa ini nengah ini longjong ini gu tinjeng sijen sana baca longwe piamune. Islam soya dia aneka sedunga senja jari pelak ebare. Muslim ini guru macam apa gu pelucapi sana dengan kau sisi lecah maro. Ije ya siwa ini nengah iha tapi bi piamle tinjeng lak ebare. Tapi naya ini ciri tu sengja di gu selat lekai ni aje pelare. Anak ini soya ha. Nengah ini lola kuenui alungu pinek kere suwi me tu ye tiga jemaka Muslim ni guru mea apuwe pibare. Tamang miyazado islam apuwe wenegu pansi tangsa pikebi. Muslim ni guru mea apuwe gu bihan le abduat dini ne lukshamuri alungu jampe piu kwe gebare. Tungne sadwe lukshani le gaza kamyo ne leza ga lena gani kchugu le chattau jenang gebare. Atiga garo iji ha tu nengah ngu dita sanya plipkaru jare ma suet tuinlu meyao kagwe ni jime pibare. Tajamnya sorry kau dalam ini bangun pada ni le, Syria kau dalam u kau cai mah, wenyak bangun aje, mana bangun? Iji ha, Islam bawa ini cipta cipta lajen cek, acau cah anak pensan ini ku, lihat aja tiada kebalik. Sorry kau dalam ini ka, Syria Lebanon ni iman kiri sepuh ini mah, aji jepung opi, ayas Islam nengano seingat le ni dah ni jima, iji ha, Iraq kau dalam Nori Emma kiri ku tau kah kebalik. Ije nengah tinjau ini gua lakukan esoknya. Di dalam peribukar itu mah, banyak bangun bu, macam ni mu suraku, yang di cabung ya barai. Sekarang dalam ni ha, naza lecak ke apa-apa itu, tengah dah hiu barai. Naza lecak mah, arah kebaku, nengah ini dua kaya usang nengah subi me. Siwa ini yang nama aluha, Turki, Qatar nengah, Saudi Arabia bangun, pelagu nengah lusi gua, jauh dah barai. Sungtam ro, ije ha, muih cerca mah, niati nengah lusi. Atau cha nengah itu pihak barai. Tanya oleh ije nengah di dah prama uza BPM sura bijodan tay posau naga dia pihak barai. Sorry dia kene langjangu melayak dulu. Rusia ne SMP yang pangten sesan naga barai. Amerika biang juga le lu kunye cipang muri gu pihak ni bima
Donald Trump ye ijen nengah bo muzik thupat muriga salah sini deh kebare. Dolar semak ya. Ijen ye nala tuan nengah jari muka. Tapi ia siwa ye nengah ye tine muka. Beri pasau nengah le sura pikaroh. Lashi kau dalam ye siman tangwe muka ma. Mudi bi sangsi ya ma kebare. Jenaruk nyaman nengah ni thakaroh. Ijen te cini syukri bare. Tapi tine ye nengah ye ku adika tuan me suri me. Ingat ini dengan uye pensiun pia pemuriga sini dulu. Lainnya kan ingat suri uye ferun dengan roti samu apa, semua ni amin juga le, madu jawab pun. Demokrasi bangun cedera cedang lagi, tujuan suri uye ku sama dia, lagi jawab ini, dia cila dia sangsi ni ada ni cawa. Tola semua mah tidur le, nengah uye ku lasenka dia sahun me suri uye ni sengsi nengah basi. ดังนั้นเราเพียงบ้าสามมาเช่นอ้วนมวยปัสสาวะเต็มปีนี้เลยจะกล้ามยาบุพันธ์จริงๆสิ่งสำคัญนี้ที่สิ่งนี้ก็ปัสสาวะจะทำให้เราเต็มที่นี่ครับว่าที่สิ่งนี้เป็นจุดนี้อาร์เอฟเอเนี่ยเป็นสิ่งนี้เลยมาจากกันมาปีสองมาเราไม่เข้าใจตัวเราเชื่อเชื่อสมารู้อาร์เอฟเอเนี่ยมาวางงานในสิ่งที่เราเป็นนี่แต่ในแต่ในหลายเป็นปัสสาวะนั้นเราอารมณ์ www.rfa.org/burmese/internet/myanmar.net/rfa/myanmar/facebook/myanmar/malay/pianle/pashu/nasenluyawari.ที่กันเนี่ยสิ่งนี้ก็เราจะวางเงินที่จะอุติสิ่งนี้จะอุติยังใครเนี่ยจะมาเมตินที่รูปตัวเด่นสักแค่อาพิบิโอแต่เพื่อนอินเดียก็เราชาวราสปัชเช่ที่กันเนี่ยสิ่งนี้ดีมากเลยแม้จะน่ากวนปีบักเนี่ยตัวเราเช่นมิงลาชีบีเบียงกินเนี่ยยัดเนี่ยพิบัติลูอาร์เอฟไอไว้หนอดูไว้หนอดารีเอกุซ่าสมองของตองในปากเนี่ยอาร์เอฟไอก็น่าเสียดายเจ้าทูเดมาเอชเช่ You have been listening to Radio Free Asia. This is Radio Free Asia. Is Radio Free Asia. Is Radio Free Asia. This is Radio Free Asia.